အမေရိကန်တိုင်းလေရင်တွေနဲ့လေရင်တွေသင်းမောတွေကိုတိုက်ခိုက်ရေးတရုတ်စစ်တပ်ကဆင်ကြမ်းဒေသရှိတဲခန်နာရောက်မှာလေ့ကျင့်နေကြောင်းမကြသေးခင်ကထွက်ပေါ်လာတဲ့ဂျိုဒူပုံရိပ်တွေကဖော်ပြနေပါတယ်။ Google Earth ကမေလ29ရက်နေ့မှာရိုက်ကူးထားတဲ့ပုံရိပ်တွေမှာတော့အမေရိကန်ကိုပြောက်လေရင်တွေနဲ့ဆင်တူတဲ့ပုံစံတူတိုက်လေရင်တွေနဲ့လေရင်တွေသင်းမောတစ်ခုကိုတွေ့မြင်ရပါတယ်။တရုတ်လေတပ်ကလေယာဉ်မှုတွေဟာ American F-35 တိုက်လေယာဉ်နဲ့ F-22 တိုက်လေယာဉ်ပုံစံတူတွေနဲ့တိုက်ခိုက်ရေးလေ့ကျင့်နေကြောင်းတူရကီအခြေစိုက်သတင်းဌာနတခုကဂျိုဒူပုံရိပ်တွေနဲ့တကွာဖော်ပြထားပါတယ်။ဒီသတင်းနဲ့ပတ်သက်လို့တရုတ်ကအတည်ပြုထားတာမရှိသေးပေမဲ့သူတို့စစ်တပ်လေ့ကျင့်နေတဲ့နေရာမှာပုံစံတူတိုက်လေယာဉ်တွေတော်တော်များများပျက်စီးနေတာကိုဂျိုဒူဓာတ်ပုံတွေမှာတွေ့မြင်ရတာပါ။တရုတ်စစ်တပ်ဟာအမေရိကန်ရေတပ်ရဲ့အန်ဒီရဲကိုတားဆီးနိုင်ရေးတာဝဲပြစ်ပယ်ဒိန်တုံကြီးတွေအင်အားကောင်းလာအောင်ကြိုတင်ပြင်ဆင်နေကြောင်းစီးရဲအကဲခတ်တွေကပြောကြားပါတယ်။တရုတ်ရဲ့စီးရဲလေ့ကျင့်မှုမှာတိုက်ချင်းပြစ်ဒုံကြီးတွေပါဝင်ခဲ့မယ်ဆိုရင် Guam, Alaska နဲ့ Hawaii တို့ကိုတိုက်ခိုက်ဖို့လေ့ကျင့်နေတာဖြစ်နိုင်ကြောင်းစီးရဲအကဲခတ်တွေကပြောပါတယ်။2015ကတရုတ်သတင်းဌာနကဖော်ပြခဲ့တဲ့သတင်းတရမှာတော့ထိုင်ဝမ်သမ္မတရုံးအဆောက်အဦနဲ့ပုံစံတူအဆောက်အဦကိုတိုက်ခိုက်ရေးလေ့ကျင့်မှုတွေပြုလုပ်ခဲ့တာကိုလည်းတွေ့မြင်ခဲ့ရပါတယ်။